တနေ့ဝင်တာတပြည့်တွေအတွက်တပတ်စာတဲတော့ဖြစ်ပါတယ်။အဲကြပြဆိုတော့ဒီနေ့ဝင်တာတပြည့်တွေရခုချိန်ရခုကာလမှာတော့ဖြတ်ခနဲ့ပြောင်းပြီးတော့ကွက်ခနဲ့ကောင်းစီမဲ့ခြေနေကောင်းခွင့်ကောင်းနေကိုရှောက်လို့နေပါတယ်ဗျ။နေဆက်ကြီးနဲ့ပတ်သက်တဲ့ကိစ္စနိုင်ငံရဲ့ချားနဲ့ပတ်သက်တဲ့ကိစ္စလူမျိုးချားနဲ့ပတ်သက်တဲ့ကိစ္စအကူအညီကောင်းအဆောက်အအုံကောင်းနေရတဲ့ချိန်ဖြစ်ပါတယ်
ဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငွေကြေးနှစ်ကြိမ်နှစ်ခါဝင်လာဖို့ရှိပါတယ်ဗျ။ကောင်းသောဝင်ခြင်းဖြစ်ပါတယ်ဗျ။မိမိတ်ဆွေပေါင်းတဲ့ကစစစစညနာမည်ပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူဘူးတွဲပေါင်းဆက်ပြီးလုပ်တယ်လုပ်တယ်စင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျ။တတိဓာမဲ့နေတဲ့နေရာတော့တဟနာမည်ပါတဲ့သူတွေကိုတတိဓာရှောင်ကြဉ်ရမှာဖြစ်ပါတယ်ဗျ။သားသမီးနဲ့ပတ်သက်ပြီးတော့လွတ်ထားလို့မရပါဘူး။ဘယူဆိုင်ကမယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတွေကတော့မျက်စိတောက်ထောက်ကြည့်နေဖို့လိုအပ်ပါတယ်။ကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့23ရက်ကျော်မှဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မြင်ရှိတယ်။ကိုကရန်ဘလူ၊ကိုရန်လူပြီးတော့စောင့်ကြည့်နေတဲ့သူ3ယောက်ရှိပါတယ်ဗျ။ရှည်ရနဲ့ပတ်သက်တဲ့ကိစ္စ၊အိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတယောက်နဲ့တယောက်မျက်နှာချင်းဆိုင်လို့မရဘူး။နေနေချင်းဆိုင်ရံဖြစ်တဲ့စကားမြတ်တဲ့အခြေဖြစ်ပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့အာယုံကြောနဲ့ပတ်သက်တဲ့ယောဂအရှိပြားနဲ့ပတ်သက်တဲ့ယောဂတွေဖြစ်တတ်ပါလေခံစားရတတ်ပါလေဗျ။ဘုရားဘာသာကိုယ်ကတည်းကတည်းကဒိဋ္ဌိပတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘဂဝါအောင်ပြီဘဂဝါအောင်ပြီဆိုပြီးတော့တနေ့ကိုဒီ၅ဘက်စိတ်ကပါပဲဖြစ်ပါတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်။လက်လာဘာနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့800လို့8000လို့10000လို့13000လို့380လို့380000လို့38000လို့ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်။တပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်ရဲရဲပါသောဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင့်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မဲ့တစ်ဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်ဗျ။တပတ်စာတဲရွက်ရတရားကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကံများတစ်ချက်ထဲမှာဇီးယို၃ပုံပုံပါအမွှေးတိုင်း၃တိုင်းဖျောင်းတိုင်းအနီရောင်၃တိုင်းဆက်ပြီးတော့မျက်စောပြားကိုကတ်လူပူစောလူတန်းပါဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်စတာအညံ့ခိုက်ပြီးပြေပြောင်းပြီးကောင်းကျိုးချမ်းသာတွေရောက်ရှိစေမှာပဲလဲလာသားသမီးတွေအတွက်တပတ်စာတဲတော့ကတ်စပါအောင်ဖတ်ကြားပြဆိုပြီးဖြစ်ပါတယ်။တလဲလာသားသမီးကဒီချိန်ဒီကာလမှာတော့ကုမ္ပဏီဝန်ထမ်းလုပ်တဲ့သူတွေအစိုးရဝန်ထမ်းလုပ်တဲ့သူတွေနေရာကောင်းဌာနကောင်းတွေကို Jam Promotion တွေတက်ပြီးတော့ပြောင်းရွှေ့ရတာမျိုးတွေကြုံရတဲ့အခြေအနေဖြစ်ပါတယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်တဲ့သူတွေကတော့လုပ်ငန်းအသစ်တစ်ခုတိုးချဲ့ပြောင်းလဲလုပ်ကြရမျိုးတွေကြုံရတဲ့အခြေအနေဖြစ်ပါတယ်။ဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးသဖြင့်ရွှေဝင်လာပါလိမ့်မယ်ဗျ။ငွေရပြီဆိုတာနဲ့ရွှေလုတ်ထား။ခန္ဓာကိုယ်မှာရွှေဝတ်ထားရင်ကံကောင်းပြီးလက်ရွှေ။မိတ်ဆွေပေါင်းတဲ့နဲ့တာဟနာမည်ပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူဘူးတွဲပေါင်းဆက်ပြီးလုပ်တယ်လို့ပြီးစင်ပြပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်။တတိဓာမဲ့နေတဲ့နေရာရရလဝပါတဲ့သူတွေကိုတော့တတိဓာရှောင်ကြမ်းမှာဖြစ်ပါတယ်။သားသမီးနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တရင်ရှာမယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်ကားဝယ်ဖို့ရည်ရထားတဲ့သူတွေက22ရက်အတွင်းဝယ်ပါဗျကားကောင်းကားတန်ကားသစ်ကိုပိုင်ဆိုင်ရမယ်အခြေဖြစ်ပါတယ်ဗျဂျန်နဲ့နောက်ဆက်နဲ့ပတ်သက်တဲ့ကိစ္စတွေကရခိုင်ကဖြစ်ခဲ့ဘူးတော့ပြဿနာအဟောင်းဂျန်ဟောင်းနေရာနဲ့ကိုယ်တဖန်ပြန်ပြီးတော့ရန်စကျူးကျော်တိုက်ခိုက်တာလည်းရှိပါလိမ့်မယ်အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနှစ်ယောက်ဖြစ်တတ်ပါလေဗျ။ကျမရင်းနဲ့ပတ်သက်တဲ့ကိစ္စတော့ခြေထောက်အောက်ပိုင်းကျွတ်တက်တာတို့နာတာတို့ထုံတာတို့ကျင်တာတို့ကြိုက်တာတို့ခဲတာတို့ဖြစ်တတ်ပါလေ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပီတစ်မျိုးညွန်ကြားပြဆိုရမယ်။ဆိုရင်တော့အရဟံအောင်မီအရဟံအောင်မီဆိုပြီးတော့တနေ့ကိုပြီး7ဘက်စိတ်ကမှာဖြစ်ပါလေဗျ။
ဂန္ဓရအကောင်းဘက်ကိုဦးတည်ပြီးတော့ပြောင်းလဲနေတာ50ရာခိုင်နှုန်းရှိပါတယ်ဗျာလက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေကတော့800လို့9000လို့9000လို့9300လို့3900လို့3900လို့3900လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျာတပတ်စာလက်ကြီးကလာညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောက်များများပါသောဝတ်စားတွေဝတ်စင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီးရမယ်ကံခွန်လန်းကောင်းရှာမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျာတဲတော့ရတာတစ်ခုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိတို့အိမ်အနီးနားပတ်ဝန်းကျင်မှာရှိတဲ့ကလေးသူငယ်တွေကိုချောကလက်လေးတွေဒါနပြုကျွေးမွေးခြင်းအပြင်လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်တည်ပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျသားသမီးတွေတပတ်စာတဲတော့ကကြမှာဟုတ်ဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ဗျအင်္ဂါသားသမီးရဲ့ယခုချိန်ယခုကာလမှာတော့ဆရာသမားလူပုဂ္ဂိုလ်တပတ်အောက်လက်ငယ်သားလူပုဂ္ဂိုလ်တွေ ਨੇ တိုင်းတိုင်းဝန်လုပ်ရတဲ့လုပ်ငန်းမျိုးတွေအကောင့်တွေပေါ်ရတတ်ပါတယ်ဗျကိုယ့်ရဲ့အိမ်မှာလည်းအလှမင်္ဂလာဆောင်တွေပေါ်တတ်တဲ့အချိန်ဖြစ်ပါတယ်ဟုတ်သားပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ကိုပိုင်ဆိုင်တဲ့ပစ္စည်းတွေတည်တည်ချာချာသိသိရဖို့လိုအပ်ပါတယ်တကူကိုခံရတာကြပြောက်တာကပိုင်နိုင်ခံရတာမေးချင်ခက်တာတွေဖြစ်တတ်ပါတယ်ဗျအိမ်သစ်ဝင်ခြင်းအစာဥသစ်ဝင်ခြင်းတိုက်ခန်းသစ်ဝင်ခြင်းတွေလည်းကြုံရတတ်တဲ့အခြေဖြစ်ပါမိမိဆွေပေါင်းတဲ့ရတာဟနာမည်ပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူဘုရဲပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်စင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမနေနိုင်နေရှိပါလေအဲ့ဒါကရရလဝပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါတယ်ဒါသမီးနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တရင်ရမယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရကောင်းဝယ်ဖို့ရည်ရထားတဲ့သူတွေက17ရက်အတွင်းဝယ်ပါဗျရန်နဲ့နောက်ရက်နဲ့ပတ်သက်ရန်ရှိလာလို့မရှိကိုယ့်ရဲ့အောင်မြင်မှုကိုယ့်ရဲ့ဒုတက်မှုကိုမနာလိုလို့တိုက်ခိုက်နှောက်ရှက်တဲ့သူတွေရှိပါတယ်ဗျခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခွဲခွာနေရတာလို့ခီးလွန်နေတာလို့အဆက်အသွယ်ပြတ်တောက်နေတာမျိုးလို့ကြုံရတတ်တဲ့ချိန်ဖြစ်ပါတယ်ဗျကျမအိမ်နဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့စီလံကြောင်းနဲ့ပတ်သက်တဲ့ယောဂလေးတွေဖြစ်တတ်တယ်စီကျူယောဂါလေးခံစားတတ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတမျိုးညွှန်ကြားပြဆိုရမယ်ဆိုရင်တော့နှုတ်တော်ဘူရိဒဓမ္မတာတ္ထီအောင်ပြီဆိုပြီးတော့တနေ့ဟူဒီ6ပတ်စေကမှာပဲဖြစ်ပါလေဗျလက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေရော400လို့4000လို့4000လို့4000လို့3400လို့3400လို့3400တို့ဝင်လာတတ်တဲ့ချိန်ဖြစ်ပါကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဦးတည်ပြီးပြောင်းလဲနေတာ 100% ရှိပါတယ်။လက်ကြီးကလာနေတဲ့ဝတ်ဆင်ကျင်နေဆိုရင်တော့အစိမ်းရောင်အမှုလေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ပေးပါအပွင့်လေးတွေအခက်ကလေးတွေအစင်းလေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ခြင်းအားဖြင့်ကံသာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျ။တဲရော်ရတဲ့တကူညွန်ကြပြဆိုရမယ်ဆိုရင်တော့နှင်းစီပန်းအနီအောင်ခုနှစ်ပွင့်မွေးတိုင်ခုနှစ်တိုင်မြတ်စွာဘုရားကိုကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ဘုရဘူသားသမီးတွေအတွက်တပတ်စာတဲရော်ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါဘုရဘူသားသမီးတွေဒီချိန်ဒီကလမှာတော့အရေးကြီးတဲ့လုပ်ငန်းစောင့်တာတွေရှင်းတော့လကောက်ဝေကြည်ကြည်ကြည်မမယင်းဤမြုပ်နေရမယ်ကိစ္စတွေရှင်းတော်၎င်းစာချုပ်စာတမ်းမှာလက်မှတ်ရေးထိုးရမယ်ကိစ္စတွေရှင်းတော်၎င်းလုံးဝလုံးဝမလုံတင်သေးပါဘူးဗျအချိန်ရွှေ့ဆိုင်ကြပါနောက်ကို16ရက်နောက်ဆုတ်ထားပါဗျ16ရက်ကျော်မှလုံးပါဩဇာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မြေကွက်ဝင်ခြင်းဖုန်းကောင်းဖုန်းတက်ဖုန်းတက် iPhone လိုရာမျိုးတွေဝင်ခြင်းပရိကောကပစ္စည်းအစ်စ်ဝင်ခြင်းအမွေကိစ္စစကားပြောရခြင်းနဲ့ကြုံရတဲ့အခြေဖြစ်ပါတယ်ဗျ
မိမိမိတ်ဆွေပေါင်းတဲ့တည်းရပဖပပမနာမည်ပါတဲ့သူတွေကိုကောင်းချူပေး၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်စင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိဓာမဲ့နေ့နဲ့နေရှိပါတယ်အဲ့ဒါကကခကကံကနာမည်ပါတဲ့သူတွေကိုတော့တတိဓာရှောင်ကြဉ်ရမှာဖြစ်ပါတယ်ဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်။အောက်လက်မဲ့သားနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တရင်ရှာမှာပဲဖြစ်ပါလေဗျ။ကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့တလအတွင်းဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်လို့ရန်ရှိလာလို့မင်းရှိပါလေဗျ။ကိုကတော့ရှံလို့ကိုကရှံလို့တဲ့သူနှစ်ယောက်ရှိနေပါလေဗျ။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတယောက်နဲ့တယောက်ကတောက်ကစားလေးဖြစ်တတ်ပါတယ်။ညနေချင်းဆိုင်လို့မရဘူးဗျ။သူကဖြူစုကိုကအမဲပဲဗျ။ဂျမိုင်းနဲ့ပတ်သက်တဲ့ကိစ္စကမျက်စိစမ်းတတ်ကမယ်။မျက်မှန်တက်ကြတာမျိုးပါဝါတူးသွားတာမျိုးကြီးကြုံရတဲ့အချိန်ဖြစ်ပါတယ်။ဘုရားဘာသာကိုကိုတဲ့သူတွေအတွက်ဒိဋ္ဌံပရိတစ်မျိုးကိုညွန်ကြားပြဆိုရမယ်။ဆိုရင်တော့ဝိဇ္ဇာဆိုင်နာတမန်တော့အောင်ပြီဆိုပြီးတော့ဒီနေ့ကိုပတိ၃ဘတ်စိတ်ကမှာပဲဖြစ်ပါလေဗျ။ကတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ60ရာခိုင်နှုန်းရှိပါတယ်။လက်လက်ပါနဲ့ပတ်သက်တဲ့ကိစ္စတွေကတော့400လို့4000လို့4000လို့4000လို့340လို့340လို့340000တို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကံတာစီးရပါပဲဖြစ်ပါတယ်။တဲတော့ရရတခုကတော့ကလေးသူငယ်တွေကိုချောကလက်တွေဒါနာပြုကျွေးမွေးပေးပါ။ဂျာတာရီတာသမီးတွေအတွက်တပတ်စာတဲတော့ကံကြပါဦးဖတ်ကြားပြဆိုပေးပါဖြစ်ပါတယ်။ဂျာတာပရီတာသမီးတွေဒီချိန်ဒီကလာတော့အိမ်မှာနေနေပဲအပြင်မှာလှုပ်ရှားသွားလာတာတွေများတက်တယ်ဗျခြေထောက်မှာပွေပါတယ်ဆိုတော့ကိန်းကနဲမျိုးရောက်လို့နေပါတယ်ဗျတောင်တန်းတွေရှိတဲ့နေရာတွေကိုလည်းခီးသွားတာမျိုးတွေကြုံရတဲ့နေဆက်ခီးနဲ့ပတ်သက်တဲ့ကိစ္စနိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေလည်းသွားလာတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါတယ်သွားဖို့ရည်ရထားတဲ့ဆိုရင်တော့ share တင်နေသွားပါကောင်းတဲ့အဆင်ပြေတဲ့အောင်မြင်မယ်ဗျဩဇာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာဆက်ပစ္စည်းအသစ်ဝင်ခြင်းစိတ်ဝင်ခြင်းတွေကြုံရတဲ့အချိန်ဖြစ်ပါတယ်။ကောင်းသောဝင်ခြင်းဖြစ်ပါတယ်ဗျ။မိမိမိတ်ဆွေပေါင်းတဲ့ကရှာရှာလောက်ကပါတဲ့သူတွေကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။တတိဓာမနေ့နဲ့နေရှိပါတယ်အဲ့ဒါကကခကကံကနာမည်ပါတဲ့သူတွေကိုတော့တတိဓာရှောင်ကြဉ်ရမှာဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တရင်ရှာကားဝယ်မှုရည်ရွယ်ထားတဲ့သူတွေနှစ်ပတ်အတွင်းဝယ်ပါဗျကားကောင်းကားတန့်ကိုပိုင်ဆိုင်ရမယ့်ချိန်ဖြစ်ပါရှန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးဒီချိန်ဒီကာလမှာရှန်ရှင်းရှန်လင်းနေတာကိုတွေ့ရပါလေဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အဟောင်းတွေကိုတခန့်ရဲ့ပြဆက်လို့ထားခဲ့ပြီးအစ်စ်တွေနဲ့ရှစ်ဆက်ကမဲ့အချိန်ဖြစ်ပါလေဗျဂျမိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့ခါနာခြင်းခါကိုက်ခြင်းကြောကုန်အောင်ခြင်းတွေဖြစ်တတ်ပါလေဘုရားဝါဒကိုကိုရတဲ့သူတွေအတွက်ဒိဋ္ဌံပရိတစ်မျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဟရဟဒိဋ္ဌိအောင်ပြီအရဟံဒိဋ္ဌိအောင်ပြီဆိုပြီးတော့တနေ့ကိုပရိ10ဘတ်စိတ်ကမှာပဲဖြစ်ပါတယ်ဗျကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်လက်လက်ပါနဲ့ပတ်သက်တဲ့ကိစ္စတွေကတော့900လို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 ့390လို့390လို့390000လို့ဝင်လာတက်တဲ့အချိန်ဖြစ်ပါလေဗျတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်နဲ့ပြားရောင်နဲ့များများပါသောဝတ်စားတွေဝတ်ဆင်ခြင်းအပြင်ကံတာစီရမှာပဲဖြစ်ပါလေဗျ
တဲရောရတဲ့ရတော့ရှည်တန်ရှစ်ခွဲမွေးတန်ရှစ်တန်မြတ်စွာဘုရားကိုကတ်တူပူဇော်လူတန်းတောက်ကြသာသမီးတွေအတွက်တပတ်စာတဲရောကညီမကိုဖတ်ကြားပြဆိုပေးမှာဖြစ်ပါတယ်။တောက်ကြသာသမီးရဲ့ယခုချိန်ယခုကာလမှာတော့ကိုယ့်ရဲ့အိမ်မှာအလူတန်းတစ်ခုမုတ်ချပြုလုပ်ရဖို့ရှိပါတယ်။အလူကလွတ်တော့အတိတိလေးပါပဲတိုးတော်လည်းပဲနောက်ပိုင်းမှာလှူတာအကြီးကြီးဖြစ်သွားပါလိမ့်မယ်ဗျ။ဩဇာပစည်းပိုင်းကိုကြီးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မြေဝင်ခြင်းအိမ်ဝင်ခြင်းရွှေဝင်ခြင်းဓာတ်ရီကြုံရတတဲ့အချိန်ဖြစ်ပါတယ်။ကောင်းသောဝင်ခြင်းဖြစ်ပါတယ်ဗျ။မိမိမိတ်ဆွေအပေါင်းတဲ့ကအီဥအီဩအောင်လို့အီလို့အီလို့ပါတဲ့သူတွေကိုယ်ကောင်းချိုးပေးလကောက်လုံးနဲ့တူတူဘူးတွေပေါင်းဆက်ပြီးလုပ်တယ်လုပ်တယ်စင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေနဲ့တရားတော့ရှာရှာလာဝပါတဲ့သူတွေကိုတတိထားရှောင်ကြံမှာဖြစ်ပါလေဗျတာသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက်မဲ့သားနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တဲ့ရှာကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့တလအတွင်ဝယ်ပါဗျရန်တယ်နောက်ရှင်းနဲ့ပတ်သက်ပြီးတော့ယခုချိန်ယခုကာလရှန်နေဝိုင်းနေတာမျိုးကြုံရတဲ့အချိန်ဖြစ်ပါတယ်အချိန်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့အပြောင်းလဲကြီးကြီးမားမားတွေဖြစ်ဖို့ရှိပါဗျကျမအိမ်နဲ့ပတ်သက်တဲ့ကိစ္စတွေကတော့ဒူးလို့နားလို့နှာခေါင်းလို့နှလုံးလို့နဲ့ပတ်သက်တဲ့ရောပါလေဖြစ်တတ်ပါတယ်ခံစားရတတ်ပါတယ်ဘုရားဘာသာကိုယ်ပေါ်တဲ့သူတွေအတွက်ဒိဋ္ဌံပိတစ်မျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့လောကဝိတုအောင်ပြီလောကဝိတုအောင်ပြီဆိုပြီးတော့တနေ့ကိုပတိ၄ဘတ်စေကမှာပဲဖြစ်ပါတယ်ကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ 100% ရှိပါလလာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့200လို့2000လို့2000လို့2000လို့300လို့300လို့2000လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါလေဗျတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့စကိုင်းဘလူးခေါ်တဲ့ပြာရောင်နှုတ်လေးဝစ်စင်ခြင်းအပြင်ကန်တာစီးရမယ်ကန်ခွန်လန်းကောင်းရှာကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုပတ်ပါမယ်တဲရရတဲ့အခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကံများတက်ချက်တယ်ကိုတစ်တီး6စိတ်ထဲပါအမွှေးတိုင်6တိုင်ဆက်ပြီးတော့ဖရာကိုကတ်လူပူဇော်လူတန်းပါစနေသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါလိမ့်ဗျစနေသားသမီးတွေယခုချိန်ယခုကာလမှာတော့ဆရာသမားလူပုဂ္ဂိုလ်တပည့်အောက်လက်ငယ်သားပုဂ္ဂိုလ်တွေနဲ့တိုင်တိုင်ဝန်လုပ်ပါတဲ့လုပ်ငန်းမျိုးတွေအကောင့်တွေစတင်ပြီးတော့ဖော်ရတတ်တဲ့ခြေဖြစ်ပါတယ်။မတွေ့ပြတာကြာပြီဖြစ်တဲ့မိတ်ဆွေတွေတငယ်ချင်းတွေညီကိုမောင်နှမတွေနဲ့ပြန်လည်ပြီးတော့စုံစည်းရတတ်တဲ့ခြေဖြစ်ပါလေဗျ။ဩဇာပစည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စက်ပစ္စည်းတည်ဝင်ခြင်း၊စိန်ဝင်ခြင်းအိမ်ပြင်စင်မောမှန်ရခြင်းညုံရတတ်တဲ့ချိန်ဖြစ်ပါလေဗျမိမိတ်ဆွေပေါင်းတဲ့ရတာဟနာမည်ပါတဲ့သူတွေကိုယ်ကောင်းချိုးပေးတယ်၎င်းတို့နဲ့တူတူဘူးတွေပေါင်းဆက်ပြီးလုပ်တဲ့လုပ်တွေအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေ့နဲ့ဒီရှိပါတယ်အဲ့ဒါကတော့ရရလဝပါတဲ့သူတွေကိုတော့တတိထားရှောင်ကြဉ်ရမှာဖြစ်ပါလေဗျအောင်ငါသားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်။သားသမီးနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တင်ရမှာပဲဖြစ်ပါတယ်။ကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့နှစ်ပတ်အတွင်းဝယ်ပါဗျ။ကားကောင်းကားသက်ကားတိတ်ကိုပိုင်ဆိုင်ရမယ့်ချိန်ဖြစ်ပါလေဗျ။ရန်တယ်နောက်ရှင်းနဲ့ပတ်သက်ပြီးတော့ရှမ်းရှိလာလို့ရှိပါလေဗျ။ကိုယ်တစုံတစ်ယောက်ကနေပြီးတော့မကောင်းသောတက်ပညာရည်နဲ့သူစားစီရင်တိုက်ခိုက်နှောက်ရတာလေတွေ့ရပါလေဗျ။ကျေးနပ်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ကိုယ်တွေနှစ်ယောက်ပဲချက်ချင်းမှမိသည့်ပြည့်တနာမှမရှိတော့လည်းပဲ
ဂျားလူတဦးရဲ့ဝင်ရောက်နှောက်ရချင်းခလောက်ဆန်ချင်းကြောင့်ကိုဒီနှစ်ယောက်မှာအဖူးထစ်တီဖြစ်တတ်ပါတယ်ဗျ။ဂျမိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့ဒူးကောင်းမှာနာတာကြိုက်တာခဲတာတွေဖြစ်တတ်ပါတယ်။လေထိုးလေရောက်နေဖြစ်တတ်ပါတယ်ဗျ။ဘုရားကကိုးကြတဲ့သူတွေအတွက်ဒိဋ္ဌပတိတစ်မျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့တတ္တဒီဝမနုဿတန်နဲ့အာဝီဆိုပြီးတော့တနေ့ကိုပတိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ 100% ရှိပါတယ်ဓိဝသနာပါလို့ထိုးခြင်းနဲ့ဆိုရင်တော့သုံးခွန်ခွန်သုံးအတွဲလိုက်စတဲ့ဓိကိုထိုးခြင်းအပြင်ဓိစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျာတပတ်စာတဲတော့လက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့စကိုင်းဘလူးလို့ခေါ်တယ်အပြာရောင်လေးတွေဝတ်ပါတဲတော့ရက်တွေကတော့ခလေးတွေကိုချောကလက်လေးတွေချွေးပေးပါဆောင်းသားသမီးတွေအတွက်တပတ်စာတဲတော့ကန်ချပါဦးဖတ်ကြားပြဆိုပြီးမှဖြစ်ပါဆောင်းသားသမီးရဲ့ယခုချိန်ယခုကာလမှာတော့ကိုလုတ်ဖို့ရည်ရထားတဲ့လုတ်တွေရဲတင်းလုတ်ပါအင်တိုင်းအတိုင်းလုတ်ပါလောကကိုကြွေးကြုံပြီးတော့လုတ်ပါမယ်ချိန်ကိုရှောက်လို့နေပါလေဗျကံစားထားကိုတပံပြန်ပြီးတော့မျက်နှာသာပေးတဲ့ချိန်ကိုရှောက်လို့နေပါလေဗျဘောဇာပစီနဲ့ပတ်သက်တဲ့ကိစ္စမှာအိမ်သစ်ဝင်ခြင်းစာအုပ်သစ်ဝင်ခြင်းဆိုင်ငန်းသစ်ဝင်ခြင်းတိုက်ခန်းသစ်ဝင်ခြင်းတွေကြုံရတဲ့ချိန်ဖြစ်ပါတယ်ငွေရပြီဆိုဒီပစ္စည်းတွေဝယ်ထားအကျိုးမြတ်ရမှာပဲဖြစ်ပါတယ်ဗျမိမိရဲ့မိတ်ဆွေပေါင်းတဲ့အတထဒဒနနာမည်ပါတဲ့သူတွေကိုယ်ကောင်းချူပေးတယ်။၎င်းတို့နဲ့အတူတူကိုယ်တွေပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်။တတိဒါမဲ့တင်းတဲ့နေရာတော့ကခကကံကနာမည်ပါတဲ့သူတွေတတိဒါရှောင်ကြရမှာဖြစ်တယ်။၎င်းနဲ့တဲ့နေရာကိုယ့်ဘောမှာမကောင်းပြောဆိုခြင်းမကောင်းကြံစည်ခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်။ဒါသမီးနဲ့ပတ်သက်တဲ့ကိစ္စသားသမီးမရှိသေးတဲ့သူတွေသားသမီးဝင်ကိရှိတယ်။အောက်လက္ခဏာနဲ့ပတ်သက်တဲ့ကိစ္စနှစ်ယောက်ယောက်လာဖို့ရှိတယ်။ကောင်းတော့လာခြင်းဖြစ်တယ်လက်ခံထား။ကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့22ရက်အတွင်းဝယ်ပါဗျ။ကားကောင်းကားတန်ကားတစ်ကိုပိုင်ဆိုင်ရမယ့်ချိန်ဖြစ်ပါလေဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်။ကိုယ့်ကိုမနာလို့တိုက်ခိုက်နောက်ဆက်တဲ့သူပြူစားစင်တဲ့သူရှိပါလေဗျ။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မပေါင်းတက်လက်ပေါင်းတက်လက်ဆိုတဲ့ပုံစံမျိုးလေးတွေကြုံရတဲ့ချိန်ဖြစ်ပါလေဗျာ။ဂျမားကြီးနဲ့ပတ်သက်တဲ့ကိစ္စလေးကတော့အစာရည်ဦးလန်းချောင်းနဲ့ပတ်သက်တဲ့ရောဂါလေးတွေဖြစ်တတ်ပါတယ်ခံစားတတ်ပါတယ်။ဘုဒ္ဓဘာသာကိုးကွယ်တယ်ဆိုရင်တော့ဘုဒ္ဓအောင်ပြီဘုဒ္ဓအောင်ပြီဆိုပြီးတော့တနည်းဥပဒေ၅ပဲစေကမှာပဲဖြစ်ပါတယ်။ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ60ရာခိုင်နှုန်းရှိပါဓိဝသနာပါလို့ထိုးကျင်တယ်ဆိုလို့ရှိရင်တော့171 1အတွဲလိုက်စားတဲ့ဓိကိုထိုးကျင်အပြင်ဓိစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျာတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်လို့နီညိုရောင်လို့ကြက်သွေးရောင်လို့များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်ဗျာတဲတော့ရတဲ့အခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့လက်ဖေး၄ခွက်မှုရိုင်၄တိုင်ထုံကုန်းသီးပမာစီကွန်းရ400အဲ့ဒါကိုအဖဘိုးမင်းကောင်ကိုရှီမှန်းပြီးတော့ကတ်လူကူစောလူတန်းပါဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ညံ့ခိုက်ကြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမိမှုတော်မှာကြီးစားကြည့်ရရှင်မွေးမိခင်နဲ့ဖခင်တို့ဟာရကြပါစေအမြဝေးဤမသွေနှိစာဤခါရကိုစောင့်နာပြီလေကိုစောင့်နေလေမလက်စီရာပြေငါဤ
မိဒါဇိညာဇယသမဘူဝါကသယမဇာဒီဝါယခအိနာဘူမာဒီဝီဒီဝါဝိသာဇယအာဃာသာသုဘုံမေသုယုတ်ကဆုနအထုမယိအမြတ်ပုညာကုသလကိုရကြပါစေအမြာဝေဤတပိတ္တသာသတဝါဥနန္ဒလောကအနန္တတွင်မပြတ်စင်္ဃသတဝါသာဘုံကဝနေဝိညာဏတိတိရှိခုနပါမြားစွာလုံးစုံဘောဆုံးစတိဖြစ်ဓမ္မယဝေနိယကိုအမြာကုသိုလ်ပေးဝေလိုချုပ်ကုသလဤပုညာကိုအမြာကြရဖြစ်စေသောဘောဆုံးစတိအမိပန်းတို့ဒီလာထူပဲသတိမှုဒီစေသောအာလုံးကြရမယအမြာအမြာအမြာယူတော်မူကြပါဘုံလောအာဒုသာဒုသာဒုအာလုံးကြရမယအမြာအမြာအမြာယူတော်မူကြပါဘုံလောသာဒုသာဒုသာဒုအမြာကြရပြီအာလုံးကုသနေပါကျမ်းမာကြရချမ်းသာကြရဖြစ်ကြပါသည်တော်အန္တရာယ်ခတ်သိမ်းဘေးခတ်သိမ်းကိရပါသည်တော်စိတ်သွားတိုင်းကိုပါလူရဆန္ဒပြည့်ဝနိုင်ကြပါသည်တော်အားလုံးကကျွန်တော်ပြင်ပြတဲ့ပုဂ္ဂိုလ်သတော်အပေါင်းတို့ခမရတင်တို့နေတိုင်းရဌာနအသီးတို့ပြန်လည်ရိတ်ကြောင်မြင့်နေကြပါပြီ။အားလုံးသောပုဂ္ဂိုလ်သတော်အပေါင်းတို့ခမရကျွန်တော်ပြင်ပြတဲ့ကြောင်မြင့်လာကြတော့လည်းပြန်မှာပေါင်းနေတဲ့ပုဂ္ဂိုလ်သတော်ကအပေါင်းတို့ခမရတင်တို့နေတိုင်းရဌာနအသီးတို့ပြန်လည်ရိတ်ကြောင်မြင့်နေကြပါပြီ။